electrolysis ဆိုတာကပါလေ electrolysis ဆိုတာက ionic compound တစ်ခုကိုလျှက်စစ်စွမ်းရင်အသုံးပြုပြီးတော့ခွဲထုတ်တဲ့ process ဖြစ်တယ်။ဒါပေမဲ့ electrolysis ဖြစ်ဖို့အတွက်ဆိုရင်တော့ ions တွေကလက်စွာရွေးရှာနိုင်ရပါမယ်။အဲဒီတော့ ionic compound တွေဆိုရင် molten state ဒါမှမဟုတ်ရင်တော့ aqueous solution ထဲမှာပဲဖြစ်နေရပါမယ်။ electrolysis ကိုဘာကြောင့်အသုံးပြုလဲဆိုရင်တော့ carbon reactivity ပုံမြင့်တဲ့ material ကို extraction လုပ်ဖို့ဖြစ်ပါတယ်။ဥပမာအနေနဲ့ sodium တို့ potassium တို့ဆိုရင် carbon reduction မလုပ်နိုင်တဲ့အတွက် electrolysis နဲ့အသုံးပြုရပါတယ်။ electrolysis မှာလိုအပ်တဲ့၃ခုကတော့ electrolyte, electrode နဲ့ power supply ဖြစ်တယ်။ power supply ကို DC သုံးပြီးတော့6 voltage လောက်ကိုပဲအများအားဖြင့်သုံးကြပါတယ်။အဲ့တော့ electrolyte ဆိုတာကဘာလဲ electrolyte ဆိုတာကfree moving ion တွေပါဝင်ပြီးတော့လျှက်စစ်စီနိုင်တဲ့ molten substrate ဒါမှမဟုတ်ရင်တော့ liquid solution တစ်ခုပဲဖြစ်တယ်။ electrode မှာအမျိုးအစား2မျိုးရှိတယ်။အဲ့ဒါတွေကတော့ cathode နဲ့ anode ဖြစ်တယ်။ electrode တွေကိုအများအားဖြင့်တော့ graphite ဒါမှမဟုတ်ရင်တော့ platinum နဲ့ပြုလုပ်ကြပါတယ်။ဘာလို့လဲဆိုရင်တော့ဒီပစ္စည်းတွေက inner ဖြစ်ပြီးတော့အလွယ်တကူ react မလုပ်နိုင်တဲ့အတွက်ကြောင့်လို့ပဲဖြစ်တယ်။ electrode တွေကိုမမိဖို့ဆိုရင်တော့ panic ဆိုတဲ့စကားလုံးကိုအသုံးပြုနိုင်ပါတယ်။ P က positive ဖြစ်ပြီးတော့ anode ကိုကိုးစားပြုတယ်။ N က negative ဖြစ်ပြီးတော့ cathode ကိုကိုးစားပြုတယ်။ cation ဆိုတာက positive ion ဖြစ်ပြီးတော့ anion ဆိုတာက negative ion ဖြစ်တယ်။အဲ့တော့သဘောတရားတစ်ခုကိုကြည့်အောင်တော်တော်များများသိကြတဲ့ opposite charge attract ဆိုတဲ့အတိုင်းပဲ positive ion တွေဖြစ်တဲ့ cation တွေက negative electron ဖြစ်တဲ့ cathode စီကိုသွားပြီးတော့ negative ion ဖြစ်တဲ့ anion တွေက positive electron ဖြစ်တဲ့ anode စီကိုသွားကြပါတယ်။ cathode မှာဆိုရင် radiation ဖြစ်တဲ့ radiation ဆိုတာက electron gain ဖြစ်တာကိုဆိုလိုတာပဲဖြစ်တယ်။အဲဒီတော့ဒီမှာ copper ion က electron နှလုံးကိုရယူပြီးတော့ copper metal ဖြစ်သွားတယ်။ anode မှာတော့ oxidation ဖြစ်တယ်။ oxidation ဆိုတာက electron loss ဖြစ်တာကိုခေါ်တယ်။ပုံမှန်အနေနဲ့ chloride ion တွေက electron ဆုံးရှုံးပြီးတော့ chlorine gas ဖြစ်သွားပါတယ်။ဒီဟာတွေကိုအလွယ်မှတ်ရမယ်ဆိုရင်တော့ ORNRIG ဆိုတဲ့စကားလုံးလေးကိုမှတ်လို့ရပါတယ်။ exam မှာတော်တော်များများလေးရှိတဲ့ molten နဲ့ aqueous solution ကို example နဲ့ပြောပြပါမယ်။အခု molten sodium chloride မှာဆိုရင် sodium ion နဲ့ chloride ion ပဲရှိတယ်။ water မပါဝင်ပါဘူး။ cathode မှာဆိုရင်တော့ sodium ion က electron ရယူတယ်။အဲဒါကြောင့်မလို့ cathode မှာဆိုရင် sodium metal ထွက်တယ်။ anode မှာဆိုရင်တော့ chloride ion က electron loss ဖြစ်သွားတဲ့အတွက်ကြောင့်မလို့ chlorine gas ထွက်လာပါတယ်။ molten sodium chloride ရဲ့ product တွေကတော့ sodium metal နဲ့ chlorine gas ဖြစ်တယ်။ aqueous sodium chloride solution မှာဆိုရင်တော့ water ပါဝင်လာပါတယ်။ဒါကြောင့်မလို့ cathode မှာဆိုရင် sodium ion နဲ့ hydrogen ion တို့ compete လုပ်တဲ့အခါမှာ sodium က hydrogen ထက်ပိုပြီးတော့ more reactive ဖြစ်တဲ့အတွက်ကြောင့်မလို့ hydrogen ကအရေးအဆုံး discharge ဖြစ်ပါတယ်။ဒါကြောင့်မလို့ cathode မှာဆိုရင်တော့ hydrogen gas ထွက်လာတယ်။ anode မှာဆိုရင်တော့ concentrated sodium chloride solution ဖြစ်တဲ့အတွက်ကြောင့်မလို့ chloride ion က discharge ဖြစ်ပြီးတော့ chlorine gas ထွက်လာပါတယ်။အဲတော့ aqueous sodium chloride solution မှာဆိုရင်တော့ sodium ion နဲ့ hydroxide ion ကျန်နေတဲ့အတွက် sodium hydroxide solution ဖြစ်သွားပါတယ်။ဒါပေမဲ့ဘာလို့ solution က alkaline ဖြစ်သွားလဲ။ electrolysis ပြီးသွားတဲ့အခါမှာဆိုရင် solution က alkaline ဖြစ်လာပါတယ်။ဒါတွေကဘာလို့လဲဆိုရင်တော့ OH ion တွေက solution ထဲမှာတဖြည်းဖြည်းစုပုံလာတယ်။အဲ့တော့ OH ions တွေများလာတဲ့အခါမှာ pH တက်လာပြီးတော့ solution ဟာလည်း alkaline ဖြစ်သွားပါတယ်။နောက်ဆုံးအနေနဲ့ exam မှာသုံးဝင်တဲ့ rule နှစ်ခုကိုမှတ်ထားပါ။ cathode မှာဆိုရင် metal ion ကို hydrogen နဲ့နှိုင်းယှဉ်ကြည့်ပါ။ metal က hydrogen ထက်ပိုပြီးတော့ reactivity မြင့်နေဆိုရင်တော့ hydrogen gas ထွက်မယ်။ဒါပေမဲ့ hydrogen ထက် reactivity နိမ့်နေဆိုရင်တော့ metal ကို deposit ဖြစ်စေမယ်။ anode မှာဆိုရင် halide ion ပါလားမပါလားအရင်ဆုံးကြည့်ရမယ်။ halide ion ပါရင်တော့ဆိုရင်တော့ halogen အရင်ထွက်မယ်။ဥပမာ chloride ion ရှိရဆိုရင် chlorine gas ထွက်တယ်လို့မျိုးပေါ့။ halide ion မရှိဘူးဆိုရင်တော့ oxygen gas ထွက်မယ်။